Welcome to Let's Learn English Channel အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီတခါလေ့လာသွားရမှာကတော့ကျွန်တော်တို့ writing မှာပဲဖြစ်ဖြစ် speaking မှာပဲဖြစ်ဖြစ်ကျွန်တော်တို့ပြောချင်တဲ့အကြောင်းအရာတွေကိုတစ်ခုနဲ့တစ်ခုချိတ်ဆက်မှုရှိအောင်ကျွန်တော်ပြောဖို့လိုအပ်ပါတယ်ရှေ့မှာပြောချင်တဲ့အကြောင်းအရာနဲ့နောက်မှာပြောချင်တဲ့အကြောင်းအရာနှစ်ခုကဆက်ဆက်နေဖို့လိုရနော်ဒုံးတီတီကြီးဖြစ်နေလို့မရဘူးဆက်ဆက်နေဖို့လိုရတယ်အဲကြောင့်မလို့ကျွန်တော်ကကျွန်တော်ခုပြောပြမယ်စကားပြင်ခံအသုံးနှုန်းများဒါတွေကိုအသုံးပြုပြအောင်ဖြစ်ပါတယ်ဒါကိုအင်္ဂလိပ်လိုကတော့အများကြီးခေါ်ပါတယ် Discourse marker Adjuncts sentence opener sentence starter ဒါတွေအများကြီးခေါ်ပါတယ်ကျွန်တော်တို့အဲ့ဒီ sentence adjunct တွေကိုကျွန်တော်တို့ဒီမှာပဲစတင်လေ့လာကြရအောင်ကျွန်တော်ဒီလိုပြောတဲ့အခါမှာတချို့ကျမ်းစာလေးတွေကို example လေးတွေနဲ့ပြပြပေးမှာဖြစ်ပါတယ်ကဲစလိုက်ရအောင် above all အရေးကြီးဆုံးကအထူးသဖြင့် above all အရေးကြီးဆုံးကအထူးသဖြင့် above all make sure you keep in touch အရေးကြီးဆုံးကမင်းဆက်သွယ်လုပ်ဖို့သိကြပါစေ above all အရေးကြီးဆုံးက above all အရေးကြီးဆုံးက again and again ထပ်တလဲလဲထပ်ခါ again and again ထပ်တလဲလဲထပ်ခါ again and again ထပ်တလဲလဲထပ်ခါ accurately တကယ်တော့ accurately I am busy at the moment တကယ်တော့ကျွန်တော်လောလောဆယ်အလုပ်များနေပါတယ် accurately တကယ်တော့ after all အဆုံးမှာတော့ after all what does it matter အဆုံးမှာတော့ဒါကဘာများရေးပါလို့လဲ after all တကယ်တော့အဆုံးမှာတော့ after all တကယ်တော့အဆုံးမှာတော့ after that အဲ့ဒီနောက်တော့ after that အဲ့ဒီနောက်တော့ first you must be turn left after that go straight forwards ပထမမင်းဘယ်ဘက်ကို꿰ပါအဲ့ဒီနောက်ရှိတဲ့ကိုသွားပါ after that အဲ့ဒီနောက်တော့ အဲ့ဒီနောက်တော့ all at once ရုတ်တရက်ဆိုသလို all at once ရုတ်တရက်ဆိုသလို all at once ရုတ်တရက်ဆိုသလို all at once the window open ရုတ်တရက်ဆိုသလိုတကားပေါက်ပွင့်သွားခဲ့တယ် all at once ရုတ်တရက်ဆိုသလို all in all အားလုံးကိုခြုံကြည့်ရမယ်ဆိုရင် all in all အားလုံးကိုခြုံကြည့်ရမယ်ဆိုရင် all in all အားလုံးကိုခြုံကြည့်ရမယ်ဆိုရင် all in all အားလုံးကိုခြုံကြည့်ရမယ်ဆိုရင် all right ကောင်းပါပြီ do you all agree all right shall we start the work ငါတို့အလုံးသဘောတူကြသလားကောင်းပါပြီကျွန်တော်အလုပ်စလုပ်ကြတာပေါ့ all right ကောင်းပါပြီ all the time တစ်ချိန်လုံးဆိုသလို all the time တစ်ချိန်လုံးဆိုသလို it's really useful book I use it all the time ဒါကတကယ်ကိုအသုံးဝင်တဲ့စာအုပ်ပါကျွန်တော်ကတော့အမြဲတစေဆိုသလိုသုံးနေတာပါပဲ all the time တစ်ချိန်လုံးဆိုသလိုအမြဲဆိုသလို all the time တစ်ချိန်လုံးဆိုသလိုအမြဲဆိုသလို almost လူနီးပါ almost no one believe him ဘယ်သူမှသူ့ကိုမယုံသလောက်နီးပါပါပဲ almost လူနီးပါ altogether ခြုံပြောရရင်လုံးဝအုပ်တုံစုပေါင်း altogether ခြုံပြောရရင် anyhow ဘယ်လိုပဲဖြစ်ဖြစ် anyway ဘယ်လိုပဲဖြစ်ဖြစ် anyway ဘယ်လိုပဲဖြစ်ဖြစ် anyway I'd better go now I will see you late tomorrow ဘယ်လိုပဲဖြစ်ဖြစ်ငါအခုသွားရင်ကောင်းမယ်နေ့မှတွေ့မယ်လေ anyway ဘယ်လိုပဲဖြစ်ဖြစ် another thing is နောက်တစ်ချက်ကတော့ another thing is နောက်တစ်ချက်ကတော့ as always ခါတိုင်းလိုပဲ as always  Sumo was late for school ခါတိုင်းလိုပါပဲ Sumo ကတော့ကြောင်းတော့ကြခဲ့ပါတယ် as always ခါတိုင်းလိုပဲ as a result ရလဒ်အားဖြင့် as a result
essay rule ထုံးစံအပြင် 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 as a general rule ရေပုံရသဘောကတော့ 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 as a matter of fact အမှန်က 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 I hope you pass the exam no as a matter of fact I didn't မင်းဆောင်မွေးအောင်မယ်လို့ငါမျှော်လင့်ပါတယ်ဟင်းတကယ်တော့မအောင်ခဲ့ဘူးကွာ as a matter of fact အမှန်က as a matter of fact အမှန်က as far as I'm concerned ငါသိတယ်လို့ပြောရရင် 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 as far as I'm concerned she's still a spinster ငါသိတယ်လို့ပြောရင်တော့သူမကအပြိုကြီးဖြစ်နေတော့မှာပဲ as far as I'm concerned ငါသိတယ်လို့ပြောရရင် as far as I'm concerned ငါသိတယ်လို့ပြောရရင် as follows အောက်ပါအတိုင်း as follows အောက်ပါအတိုင်း as follows အောက်ပါအတိုင်း as follow အောက်ပါအတိုင်း as it happens တကယ်တော့ as it happens တကယ်တော့ as it happen တကယ်တော့ as it happen တကယ်တော့ as for plan now as for now မှာနောက်လိုက်ပါတယ် as for plan now as for me ငါအတွက်ကတော့ as for me ငါအတွက်ကတော့ as for you မင်းအတွက်ကတော့ as for you မင်းအတွက်ကတော့ as for plan now as for him သူ့အနေနဲ့ကတော့သူ့အတွက်ကတော့ as for him သူ့အနေနဲ့ကတော့ as well level if you will go I will go as well မင်းသွားရင်ငါလည်းတော့မှာပေါ့ if you will go I will go as well မင်းသွားရင်ငါလည်းတော့မှာပေါ့ are they coming as well သူတို့လည်းလာမှာလား level are they coming as well သူတို့လည်းလာမှာလား as well level as you do ဒါပဲပေါ့ as you do ဒါပဲပေါ့ as you do ဒါပဲပေါ့ he smiled and I smiled back as you do သူကပြုံးပြတယ်ငါလည်းပြန်ပြုံးပြလိုက်တယ်ဒါပဲပေါ့ he smiled and I smiled back as you do ဒါပဲပေါ့ as you know မင်းသိတဲ့အတိုင်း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  the sooner the better in this case as you know မင်းသိတဲ့အတိုင်းဒီကိစ္စကမြန်နေကောင်းနေပဲပေါ့ as yet ယခုထိတော့ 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 I haven't had a book published as yet ယခုတိုင်တော့ကျွန်တော်အစောတအုပ်မှပုံနှိပ်ထုတ်မွေးရသေးပါဘူး as yet ယခုထိတော့ at any rate ဘယ်လိုပဲဖြစ်ဖြစ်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  as fast ပထမအဦးဆုံး as fast ပထမအဦးဆုံးအနေနဲ့တော့ as fast ပထမအဦးဆုံးအနေနဲ့တော့ as fast ပထမအဦးဆုံးအနေနဲ့တော့ at last နောက်ဆုံးမှာတော့ at last နောက်ဆုံးမှာတော့ at last နောက်ဆုံးမှာတော့ at last we are home နောက်ဆုံးတော့ငါတို့အိမ်ရောက်ခဲ့ပြီ at last နောက်ဆုံးမှာတော့ at last နောက်ဆုံးမှာတော့ at least အနည်းဆုံးတော့ at least အနည်းဆုံးတော့ at least အနည်းဆုံးတော့ I will cost at least $5,000 အနည်းဆုံးကတော့ငါတို့ငွေ9000ကုန်လိမ့်မယ်ဒေါ်လာ9000ကုန်လိမ့်မယ် I will cost at least $5,000အနည်းဆုံးတော့ငါတို့ဒေါ်လာ9000ကုန်လိမ့်မယ် at least အနည်းဆုံးတော့ at present လောလောဆယ်မှာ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 တော့ at the moment အခုလောလောဆယ် at the moment အခုလောလောဆယ် I'm busy at the moment အခုလောလောဆယ်ကျွန်တော်အလုပ်များနေတယ် at the moment လောလောဆယ် at the moment လောလောဆယ်မှာတော့ at the same time တစ်ချိန်နဲ့တည်းမှာပဲတစ်ပြိုင်နဲ့တည်းမှာပဲ at the same time တစ်ပြိုင်နဲ့တည်းမှာပဲတစ်ချိန်နဲ့မှာပဲ at the same time
တချိန်ထဲမှာပဲတပြိုင်တည်းမှာပဲ at the same time I'm working and taking a distant learning course တချိန်ထဲမှာပဲကျွန်တော်ကအလုပ်လုပ်ရင်အဝေးသင်တက်ရောက်နေပါတယ် at the same time တချိန်ထဲမှာပဲ at the same time တချိန်ထဲမှာပဲ at this moment အခုအချိန်မှာ at this moment အခုအချိန်မှာ at this moment အခုအချိန်မှာ they are playing football and we are reading books at this moment အခုအချိန်မှာကျွန်တော်တို့ဘောလုံးကစားနေပြီကျွန်တော်တို့ကစာအုပ်တွေဖတ်နေပါတယ် they are playing football and we are reading books at the moment အခုအချိန်မှာတော့သူတို့ကဘောလုံးကစားနေပြီကျွန်တော်တို့ကစာအုပ်ဖတ်နေပါတယ် at this moment basically အခြေခံအားဖြင့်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  because of that because of this အဲ့ဒါကြောင့်ဒါကြောင့် because of this အဲ့ဒါကြောင့် they were here because of this ဒါကြောင့်သူတို့ဒီမှာရှိနေတာ they were here because of that အဲ့ဒါကြောင့်ဒါကြောင့် before that အဲ့ဒီဒါမတိုင်ခင်က before that ဒါမတိုင်ခင်က before that ဒါမတိုင်ခင်က before that I used to smoke ဒါမတိုင်ခင်ကစလိတောက်ခဲ့ဘူးတယ် before that they were wealthy အဲ့ဒီမတိုင်ခင်သူတို့ချမ်းသာခဲ့ကြတယ် before that ဒါမတိုင်ခင်က believe me ယုံကြည်လိုက်စမ်းပါ believe me ယုံကြည်လိုက်စမ်းပါ believe me ယုံကြည်လိုက်စမ်းပါ you haven't heard the last or it is believe me ခင်ဗျာဒါနဲ့နောက်ဆုံးကိစ္စကိုမကြားခဲ့ဘူးပေါ့ယုံစမ်းပါ believe me ယုံစမ်းပါ believe it or not ယုံကြည်ယုံမယုံကြည်နေ believe it or not ယုံကြည်ယုံမယုံကြည်နေ believe it or not ယုံကြည်ယုံမယုံကြည်နေ believe it or not he asked me to marry him ယုံကြည်ယုံမယုံကြည်နေသူကျမကိုလက်ထပ်ဖို့ပြောခဲ့တယ် believe it or not ယုံကြည်ယုံမယုံကြည်နေသူကျမကိုလက်ထပ်ဖို့ပြောခဲ့တယ် bravely ရဲရဲဝံ့ဝင်စား bravely bravely ရဲရဲဝံ့ဝင်စား broadly speaking ပွင့်ပွင့်လင်းလင်းပြောရရင် broadly speaking we are overworked and enterprise ပွင့်ပွင့်လင်းလင်းပြောရင်ကျွန်တော်တို့အလုပ်ပို့ရဝေးလုပ်အားကတွေညွန်နေနေတယ် broadly speaking I agree with you ပွင့်ပွင့်လင်းလင်းပြောရင်တော့ငါမင်းနဲ့သဘောတူတယ် broadly speaking but ဒါပေမဲ့ by all means ဘယ်နည်းနဲ့မဆို by all means ဘယ်နည်းနဲ့မဆို do you mind if I have a look by all means ကျွန်တော်တစ်ချက်လောက်ကြည့်လို့ရမလားသဘောရှိပါဗျာ by all means ဘယ်နည်းနဲ့မဆိုသဘောရှိ by all means ဘယ်နည်းနဲ့မဆိုသဘောရှိ by all means ဘယ်နည်းနဲ့မဆိုသဘောရှိ by and large ဒီပုံအပြင်ခြုံပြောရရင် by and large ဒီပုံအပြင်ခြုံပြောရရင် by comparison နှိုင်းယှဉ်လိုက်ရင် by comparison နှိုင်းယှဉ်လိုက်ရင် by comparison the second half of the football game was true နှိုင်းယှဉ်လိုက်ရင်ဘောလုံးပွဲဒုတိယပိုင်းကထိုင်မှန်ကြီးပါကွာ by contrast မတူတာနှိုင်းယှဉ်ကြည့်ရင် by contrast မတူတာနှိုင်းယှဉ်ခြင်းခြားနာချက်က by contrast ခြားနာချက်က by contrast he is superior to his qualification and service မတူတာနှိုင်းယှဉ်ကြည့်ရင်သူမထက်အရည်ချင်းနဲ့လုပ်တတ်မှာတာလွန်နေတယ် he is superior to her in qualification and service by contrast မတူတာနှိုင်းယှဉ်ကြည့်ရင်ခြားနာချက်က by the by စကားမဆက် by the by စကားမဆက် by the by စကားမဆက် by the way စကားမဆက်ပြောရရင် by the way စကားမဆက်ပြောရရင် by the way I found that bird you are looking for စကားမဆက်ငါမင်းရှာနေစားကိုတွေ့ခဲ့တယ် by the way စကားမဆက်
by this time အဲ့ဒီအချိန်လောက်မှာ by this time အဲ့ဒီအချိန်လောက်မှာ by this time အဲ့ဒီအချိန်လောက်မှာ by this time she will have already got a degree အဲ့ဒီအချိန်မှာသူကဘွဲ့တစ်ခုရနေလောက်ပြီ by this time အဲ့ဒီအချိန်က by this time အဲ့ဒီအချိန်က chance are that ဖြစ်နိုင်တာကတော့ chance are that ဖြစ်နိုင်တာကတော့ chance are that ဖြစ်နိုင်တာကတော့ the chance are that you won't have to pay ဖြစ်နိုင်တာကတော့မင်းပတ်စံပေးစရာမလိုဘူး chance are that the chance or I can't come tomorrow the chance or I can come tomorrow ဖြစ်နိုင်တာကတော့မနေ့ပြန်ငါလာပြီးမှမဟုတ်ဘူးဖြစ်နိုင်တာကတော့ chance are that ဖြစ်နိုင်တာကတော့ currently လက်ရှိမှာတော့အခုလောလောဆယ်မှာတော့ currently လက်ရှိမှာတော့အခုလောလောဆယ်မှာတော့ currently I'm working as a taxi driver အခုလောလောဆယ်တော့ငါထွန်းက taxi driver အဖြစ်လုပ်နေတယ် currently ထွန်း is working as a taxi driver အခုလောလောဆယ်မှာတော့ထွန်းက taxi driver အဖြစ်လုပ်နေတယ်လောလောဆယ်မှာတော့ currently လောလောဆယ်မှာတော့ day after day နေ့စဉ်ရက်ဆက် day after day နေ့စဉ်ရက်ဆက် day after day နေ့စဉ်ရက်ဆက် day by day တဖြည်းဖြည်းတနေ့တခြား day by day တဖြည်းဖြည်းတနေ့တခြား day in day out တနေ့ဝင်တနေ့ထွက် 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 day in day out they are traveling in the forest သူတို့ကတနေ့ဝင်တနေ့တောထဲမှာခီးသွားနေခဲ့ကြတယ် day in day out they are traveling in the forest သူတို့ကတနေ့ဝင်တနေ့တောထဲမှာခီးသွားနေကြတယ် day in day out တနေ့ဝင်တနေ့ထွက် even so ဒါတောင်မှ financially ငွေကြေးရပြောရရင် financially ငွေကြေးရပြောရရင် financially I much better off than before ငွေကြေးရပြောမလို့ရှိရင်ကျွန်တော်ကအရင်ကတည်းကပိုပြီးချမ်းသာကြိုးဝါလာပါတယ် financially ငွေကြေးရဆိုလို့ရှိရင် finally နောက်ဆုံးမှာတော့ first and foremost ပထမဆုံးအနေဖြင့် first and foremost I would like to ask you to take your seat ပထမဆုံးအနေနဲ့ခင်ဗျားတို့နေရာတွေယူကြဖို့ကျွန်တော်ပြောကြလိုပါတယ် first and foremost first and last လုံးဝအုပ်တုံးဘယ်နည်းနဲ့မဆို first and last လုံးဝအုပ်တုံးဘယ်နည်းနဲ့မဆို first and last လုံးဝအုပ်တုံးဘယ်နည်းနဲ့မဆို I believe he is first and last is spy သူကဘယ်နည်းနဲ့မဆိုတယူဖြစ်မယ်လို့ကျွန်တော်ယုံတယ် I believe he is first and last as spy ဘယ်နည်းနဲ့မဆိုသူကတယူဖြစ်မယ်လို့ကျွန်တော်ယုံတယ် first of all ပထမအနေဖြင့် first of all  firstly ပထမဆုံးအနေဖြင့်ပထမချက်ကတော့ firstly ပထမဆုံးအချက်အနေနဲ့ for example ဥပမာအပြင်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  for instance ဥပမာအပြင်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  for one thing အကြောင်းကတော့ for one thing အကြောင်းကတော့ for one thing အကြောင်းကတော့ why don't you get a car well for one thing I can't drive ခင်ဗျာဘာကြောင့်ကားမရှိရလဲအကြောင်းကတော့ဗျာကျွန်တော်ကားမှမတက်တဲ့ပဲဟာ for one thing အကြောင်းကတော့ for one thing အကြောင်းကတော့ for the most part များသောအားဖြင့် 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 fortunately ကံကောင်းခြင်းတော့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  frankly ပုံမှန်နေပြောရရင် frankly ပုံမှန်လင်းလင်းပြောရရင် frankly ပုံမှန်လင်းလင်းပြောရရင်
frankly ပုံပွင့်လင်းလင်းပြောရရင် fundamentally အခြေခံအားဖြင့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 ် further တို့အပြင်ဒါအပြင် further တို့အပြင်ဒါအပြင် further တို့အပြင်ဒါအပြင် furthermore တို့အပြင်ဒါအပြင် furthermore တို့အပြင်ဒါအပြင် furthermore တို့အပြင်ဒါအပြင် generally ရေပုံအားဖြင့်အများအားဖြင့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 ် generally speaking ခြုံပြောရရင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 ် generally speaking the darker the night the greater the danger များသောအားဖြင့်ညမောင်လေးလေးအရင်ကြီးလေးလေးပေါ့ generally speaking များသောအားဖြင့်ခြုံပြောရရင် honestly ရိုးသားပြောရရင် honestly ရိုးသားပြောရရင် honestly ရိုးသားပြောရရင် hopefully မှန်းကြည့်အားဖြင့် hopefully မှန်းကြည့်အားဖြင့် hopefully I will arrive before dark မှန်းကြည့်အားဖြင့်ငါမမောင်ငယ်ရောက်မယ်ကွာ hopefully မှန်းကြည့်အားဖြင့် hopefully မှန်းကြည့်အားဖြင့် however ဒါပေမဲ့လေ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  if I not mistaken ကျွန်တော်ကိုတမျိုးမထင်ဘူးဆိုရင်တော့ if I not mistaken ကျွန်တော်ကိုတမျိုးမထင်ဘူးဆိုရင်တော့ if I not mistaken ကျွန်တော်ကိုတမျိုးမထင်ဘူးဆိုရင်တော့ if I not mistaken I will tell the truth ကျွန်တော်ကိုတမျိုးမထင်တော့ကျွန်တော်မှန်တိုင်းပြောပါမယ် if I not mistaken ကျွန်တော်ကိုတမျိုးမထင်ဘူးဆိုရင်တော့ if I not mistaken ကျွန်တော်ကိုတမျိုးမထင်ဘူးဆိုရင်တော့ if I were you ငါသာမင်းနေရာမှာဆိုရင်ငါသာဆိုရင် if I were you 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 I will accept your love ငါသာဆိုရင်တော့သူမရဲ့အချစ်ကိုလက်ခံလိုက်မှာပဲ if anything ပြောမယ်ဆိုရင်တော့ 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 if not ဒါမှမဟုတ်ရင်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  if possible ဖြစ်နိုင်ရင် if possible ဖြစ်နိုင်ရင် if possible ဖြစ်နိုင်ရင် if possible I don't want to go with them ဖြစ်နိုင်တော့ငါတို့နဲ့အတူမသွားချင်ဘူး if possible ဖြစ်နိုင်ရင် if possible ဖြစ်နိုင်ရင် don't disturb me if possible ဖြစ်နိုင်ငါ့ကိုမနှောက်ယှက်နဲ့ကွာ don't disturb me if possible ဖြစ်နိုင်ငါ့ကိုမနှောက်ယှက်ကြပါနဲ့ကွာ if so ဒီလိုဆိုရင် if so ဒီလိုဆိုရင် if so ဒီလိုဆိုရင် I expect မျှော်လင့်ပါတယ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 ် I hope မျှော်လင့်ပါတယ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 ် I suppose ယူဆပါတယ် I suppose ယူဆပါတယ် price will go up I suppose ဈေးနှုန်းတွေတက်လိမ့်မယ်လို့ငါယူဆတယ် price will go up I suppose ဈေးနှုန်းတွေတက်မယ်လို့ငါယူဆတယ် I suppose ယူဆပါတယ် I think ငါထင်တယ် I think ထင်ပါတယ် I think ထင်ပါတယ် I happen to visit Bagan next month I think I happen to visit Bagan next month I think နောက်လာ Bagan တော့ပြမယ်လို့ငါထင်တယ် anyway တနည်းအားဖြင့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 ် anyway it was one of our biggest mistake anyway it was one of our biggest mistake တနည်းအားဖြင့်တော့ဒါကျွန်တော်တို့အမှားကြီးတွေတစ်ခုပဲပေါ့ anyway you are right တိုင်းတာတစ်ခုရှိတော့မင်းမှန်ပါတယ် anyway တနည်းအားဖြင့်အတိုင်းတာတစ်ခုရှိတော့ anyway you are right any word အချင်းချုပ်ပြောရရင်လူရင်းပြောရရင်
any word အချင်းချုပ်ပြောရရင်လူရင်းပြောရရင် any word အချင်းချုပ်ပြောရရင်လူရင်းပြောရရင် Would you like to help us any word no မင်းငါတို့ကိုကူညီမလားလူရင်းပြောရင်တော့မကူညီ no မကူညီဘူး in addition ထို့အပြင်ဒါအပြင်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  in any case ဘာပဲဖြစ်ဖြစ် in any case ဘာပဲဖြစ်ဖြစ် in any case ဘာပဲဖြစ်ဖြစ် I have no extra hours in any case I have to have you မအချိန်ဘူးမရှိဘူးဘာပဲဖြစ်ဖြစ်မျိုးတော့ကူညီမှာပါ in any case ဘာပဲဖြစ်ဖြစ် in any case ဘာပဲဖြစ်ဖြစ် in brief တို့ကြအားဖြင့် in brief တို့ကြအားဖြင့် in brief တို့ကြအားဖြင့် in advance ကြိုတင်၍ Can you pay me in advance ကျွန်တော်ကိုကြိုပြီးငွေပေးရှိနိုင်မလား in advance ငွေကြိုတင်၍ in advance ကြိုတင်၍ in advance ကြိုတင်၍ in case of blood now ဖြစ်များဖြစ်ခဲ့ရင် in case of blood now ဖြစ်များဖြစ်ခဲ့ရင် in case of blood now ဖြစ်များဖြစ်ခဲ့ရင် in case of fire telephone the fire brigade မီးများလောင်ခဲ့ရင်မီးတပ်ကိုဖုန်းဆက်ပေးပါ in case of a crime call the police in case of a crime call the police ရာဇဝတ်မှုများဖြစ်ခဲ့ရင်ရဲကိုဖုန်းဆက်ပါ in case of in conclusion နောက်ဆုံးအနေဖြင့်ညီကုန်းချုပ်အပြင် in conclusion နောက်ဆုံးအနေဖြင့်ညီကုန်းချုပ်အပြင် in conclusion နောက်ဆုံးအနေဖြင့် in conclusion နောက်ဆုံးအနေဖြင့် in detail သေးသေးအပြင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 ် I will tell you the accident in detail ကျွန်တော်ခင်ဗျားကိုအဖြစ်အပျက်သေးသေးကိုပြောပြပါမယ် in doing so ဒီလိုလုပ်ခြင်းအပြင် in doing so ဒီလိုလုပ်ခြင်းအပြင် in doing so ဒီလိုလုပ်ခြင်းအပြင် in doing so you will be wrong ဒီလိုလုပ်ရင်မမှားသွားနိုင်တယ် in doing so ဒီလိုလုပ်ခြင်းအပြင် in fact တကယ်တော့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  the condition is not so bad တကယ်တော့အခြေအနေကတိတ်မဆိုးလာပါဘူး in fact တကယ်တော့ in fact တကယ်တော့ in fact တကယ်တော့ in future နောက်ဆိုရင် in future နောက်ဆိုရင် in future နောက်ဆိုရင် in general ဒီပုံအပြင်အများသောအပြင် in general ဒီပုံအပြင်အများသောအပြင် in general ဒီပုံအပြင်အများသောအပြင် in my frame of mind ငါစိတ်ထဲမှာဖြစ်နေတာ in my frame of mind ငါစိတ်ထဲမှာဖြစ်နေတာ in my frame of mind the truth will win one day the truth will win one day in my frame of mind ငါစိတ်ထဲမှာတော့အမှန်တရားကတနေ့နိုင်မှာပဲ in my frame of mind in my frame of mind in my opinion ငါထင်ကတော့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  in my view ငါအမြင်ကတော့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  in many cases ကိစ္စတော်တော်များများမှာတော့ in many cases ကိစ္စတော်တော်များများကတော့ in most cases ကိစ္စအများစုမှာတော့ in most cases ကိစ္စအများစုမှာတော့ in most cases ကိစ္စအများစုမှာတော့ in many times ငွေကြေးရပြောမယ်ဆိုရင် in many times ငွေကြေးရပြောမယ်ဆိုရင် in many times I'm poor ငွေကြေးရပြောမယ်ဆိုရင်ကျွန်တော်ကဆင်းရဲပါတယ် in many times ငွေကြေးရ in particular to the point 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 in practice လက်တွေ့မှာတော့ in practice လက်တွေ့မှာတော့ in practice လက်တွေ့မှာတော့ in practice there are a lot of difficulties လက်တွေ့မှာတော့ခက်ခဲတွေအများကြီးပါပဲ in practice လက်တွေ့မှာတော့ in practice your advice won't work လက်တွေ့မှာတော့ခင်ဗျားရဲ့အကြံပေးချက်ကအလုံးမဖြစ်ဘူး in practice လက်တွေ့မှာတော့ in reality အမှန်တကယ်
in reality အမှန်တကယ် in reality အမှန်တကယ် in reality အမှန်တကယ် in other words တနည်းပြောရရင် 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 in short တူတူပြောရရင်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  in private တည်တဲ့ငကိုချင်း in private တည်တဲ့ငကိုချင်း Is there someone we can discuss this in private? Is there someone we can discuss this in private? ဒီကိစ္စငါတို့ငကိုချင်းဆွေးနွေးလို့ရမယ့်နေရာများရှိသလား in private ငကိုချင်းတည်တဲ့ In some cases တချို့ကိစ္စတွေမှာတော့ in some cases တချို့ကိစ္စတွေမှာတော့ in some cases တချို့ကိစ္စတွေမှာတော့ in summary အတူတူပြောရရင်အတူချုပ်ကတော့ in summary တူတူပြောရရင် in summary တူတူပြောရရင်အတူချုပ်ကတော့ in spite of the fact that ဒီလိုဖြစ်နေတော့ညာလဲ in spite of the fact that ဒီလိုဖြစ်နေတော့ညာလဲ in spite of the fact that ဒီလိုဖြစ်နေတော့ညာလဲ in spite of the fact that he tends to be lazy he can pass the exam သူကပြင်းဤတက်တော်လဲသူရဲ့ဆောင်မွဲကိုတော့အောင်နိုင်ပါတယ် in spite of the fact that ဒီလိုဖြစ်နေတော့ညာလဲ in the end အဆုံးမှာတော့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  in the long run ရေရှည်မှာ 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 in the long run he will show his true colors ရေရှည်မှာသူကဇာတိရုပ်ပြလာမှာပဲ his true colors ဇာတိရုပ်ပြလာမှာပဲ in the long run he will show his true colors ရေရှည်ကတော့သူဇာတိပြလာမှာပဲ in the long term ရေရှည်မှာ in the long term ရေရှည်မှာတူတူပါပဲ in the long term ရေရှည်မှာ in the meantime ထိုချိန်ကာလမှာ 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 in the public eye အများရှိမှာမှာ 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 in the same way နေရတိုင်း in the same way ထိုနည်းအတိုင်း in the same way ထိုနည်းအတိုင်း in the same way ထိုနည်းအတိုင်း in the short term ရေတိုမှာ in the long time ရေရှည်မှာ in the short term ရေတိုမှာ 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 in that event တို့ဖြစ်ခဲ့ရင် in that event တို့ဖြစ်ခဲ့ရင် in that event တို့ဖြစ်ခဲ့ရင် in that event we have to reconsider our offer ဒီလိုဖြစ်ခဲ့ရင်ကျွန်တော်တို့ကကမ်းလှမ်းချက်ကိုပြန်လည်စဉ်းစားရပါလိမ့်မယ် in that event we will have to reconsider our offer ဒီလိုသာဖြစ်ခဲ့ရင်ကျွန်တော်တို့ရဲ့ကမ်းလှမ်းချက်ကိုကျွန်တော်ပြန်လည်စဉ်းစားရပါလိမ့်မယ် in theory သဘောတရားအရဆိုရင် in theory သဘောတရားအရဆိုရင် in theory သဘောတရားအရဆိုလို့ရှိရင် in theory သဘောတရားအရဆိုလို့ရှိရင် indeed တကယ်တော့ indeed တကယ်ပါပဲ indeed တကယ်ပါပဲ indeed တကယ်ပါပဲ was she very angry in this she was သူမအရန်စိတ်ဆိုးနေလားတကယ်ကိုအဟုတ်ပဲစိတ်ဆိုးနေတာပေါ့ indeed တကယ်တော့ do you agree yes indeed မင်းသဘောတူလား yes indeed တကယ်ကိုသဘောတူပါတယ် indeed instead of now instead of plan now အဲ့ဒီအစား၎င်းအစား instead of plan now instead of plan now သို့မဟုတ် by ing instead of now မှာ noun သို့မဟုတ် by ing
instead of being lazy you should work hard ပြင်းနေမယ်ဆိုတာမင်းစူးစမ်းတင်တယ်အဲ့ဒီအစား၎င်းအစား instant of အဲ့ဒီအစား၎င်းအစား instant of အဲ့ဒီစား၎င်းအစားဒီနေ့တော့ဒီလောက်ပါပဲကျွန်တော်တို့ speaking မှာပဲဖြစ်ဖြစ် writing မှာပဲဖြစ်ဖြစ်ဒီကျွန်တော်ပြထားတဲ့ sentence အချက်တွေကိုသုံးခြင်းအပြင်ပြည့်ပြည့်စီလျော်တဲ့စကားပြောပြည့်ပြည့်စီလျော်တဲ့အရေးအသားများကိုဖန်တီးနိုင်ပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ